6ရက်နေ့9လ2026အတွက်မိုးလေဝသသတင်းဒီကနေ့အတွက်ပြည်တွင်းမိုးလေဝသအခြေအနေကိုတင်ပြပေးမှာဖြစ်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်သေးသေးမှတိတ်ထူထပ်နေပါတယ်။ဒီကနေ့မိုးတဲ့ချိန်ဒီခန့်မှန်းချက်အနေနဲ့ကတော့ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းမှာနေရာအနှံ့ပြမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာစိတ်စိမ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ကရင်ပြည်နယ်ချင်းပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျဲကျဲနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာနေရာကွက်ကြားမိုးထိပ်ချုံရွာနိုင်ပါတယ်။ရွာရင်ရာနှုန်း80ဖြစ်ပါတယ်။မိုးတိမ်အောင်ဖြစ်ပေါ်မှုအခြေအနေကတော့ရန်ကုန်တိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်ချင်းပြည်နယ်မွန်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာမိုးတိမ်တောင်များဖြစ်ထွန်းလျက်ရှိပြီးအဆိုပါမိုးတိမ်တောင်များရွေးရှားရာနေရာတလျှောက်မှာမိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးထင်ချုံခြင်းမိုးကြိုးဖြစ်ခြင်းလျှက်စီးလက်ခြင်းနဲ့မိုးတီးကြွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်တာကြောင့်ကြိုတင်သတိပြုနိုင်ပါရန်အကြံပြုထားပါတယ်မြမပင်လယ်ပြင်အခြေအနေကတော့လှိုင်းနှဲငယ်မှာလှိုင်းတင်နေရှိနေပါမယ်လှိုင်းမြမှာမြမကမ်းရိုးတန်းတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ4ပေမှ6ပေခန့်ရှိနိုင်ပါတယ်။နောက်နေ့ရက်တော့ခန့်မှန်းချက်အနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ချင်းပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကျဲကျဲမိုးထစ်ချုံရွာနိုင်ပါတယ်။နေပြည်တော်နဲ့နီးတွိုက်တွေဒီကနေ့မိုးတဲ့ချိန်ဒီခန့်မှန်းချက်အနေနဲ့ကတော့နေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။ရွာရင်ရာနှုန်း60ဖြစ်ပါတယ်။ရန်ကုန်မြို့နယ်နီးတွိုက်တွေဒီကနေ့မိုးတဲ့ချိန်ဒီခန့်မှန်းချက်အနေနဲ့ကတော့နေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။ရွာရင်ရာနှုန်း80ဖြစ်ပါတယ်။မန္တလေးမြို့နယ်နီးတွိုက်တွေဒီကနေ့မိုးတဲ့ချိန်ဒီခန့်မှန်းချက်အနေနဲ့ကတော့နေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။ရွာရင်ရာနှုန်းပြည့်ဖြစ်ပါတယ်ရှင်။